ဖွင့်ပြပြီးပါအဲပထမဆုံးကျွန်တော်စပြီးတော့သတိထားမိကြတာမိုင်မောင်းကလေးဟုတ်ကဲ့မိုင်မောင်းကလေးတော့မိုင်မောင်းကလေးကတကယ်လို့ကျွန်တော်ဒီမိမညာလမ်းကြောင်းကိုရှောင်ရတယ်ဒီရှင်းလေးကိုဟိုကိုယ်အနေနဲ့ပြန်လုပ်ဖို့လဲစိတ်ထားရတယ်အဲပြန်ထားရဆိုတော့အဲအိမ်မှာလဲပြီးဆုံနေပြီပြီးဆုံနေပြီတယ်ဗောနော်ပြီးနေပြီတယ်ဆိုတော့ဟိုဒီကြိမ်မှာဒီလိုလုပ်ဖို့လိုအပ်လာတော့ကိုကလည်းအရင်တော့လုပ်နေကြဆိုတော့ဒီရှင်းလေးကိုရေးပြတယ်ဟုတ်ကဲ့ရေးပြီးတော့ကိုလည်းရမ်းကြိုက်လို့ဒီ version ပုံစံမျိုးလေးပဲပို့ပြီးဟိုဒီတိုင်မင်းနေပါရဆိုနည်းနည်းလေးနက်နက်ဖြစ်သွားလို့ဆိုပြီးတော့ဒီလိုပုံစံလေးချိန်လိုက်တယ်ဗောနော်ဟုတ်ကဲ့ခဏခဏလေးဖြစ်သွားလို့ဆိုပြီးတော့အဲ့လိုချိန်ပြီးတော့ဟိုဆိုပြတယ်ပဲပြောအောင်ရေးပြတယ်ဗောမှမိပါဒါပေမဲ့ဒီချင်းကိုဆိုတော့အဲဒီထွန်းသာဘိုးရဲ့ဟိုကုန်းမှာသူတဲ့ဒီချင်းနဲ့ဒီအနုမြညာဟွာပေါ့လမ်းကြောင်းပေါ်မှာအတိမပြုချင်းတစ်ခုခံခဲ့ရတယ်ပေါ့ကျွန်တော်လည်းအတိမပြုချင်းခံရပါစေလို့သူဆူတောင်းပေးတာအဲဒါတော့ဟိုကျွန်တော်အမှတ်ရဆုံးပဲပြီးတော့ကျွန်တော်ပြိုင်မဝင်တဲ့နေရာမှာဆိုရင်လည်းဟိုဒီချင်းကိုအဲဆူပြီးတဲ့အချိန်မှာဟုတ်တယ်ဟိုစနောက်ပြီးတော့စနောက်ပြီးလိုက်ဆူရတာပေါ့ဟုတ်ကဲ့အဲဒါကဟိုကိုကောင်ထက်ပုံစံဘယ်လိုဆူပြမယ်လို့အဲ့လိုပြရတယ်လေစကြနောက်ကြရင်အဲ့လိုမျိုးလေးတော့ရှိကြတယ်ဟုတ်ကဲ့ဟုတ်ကဲ့2 minutes ဝင်ကျင်ပဲဆူရမယ်ဆိုတော့ဟောကျွန်တော်1:20တော့တချင်းပါဟုတ်ကဲ့အဲ့တော့2 minutes ဝင်ကျင်ပုံစံမျိုးပြန်ဖန်သေးရဘူး2 minutes ဝင်ကျင်စာတော့ပဲတချင်းကဟုတ်ကဲ့လောကဟင်းလေးပြေးပြေးတော့တချင်းကတူတူလေးတချင်းကဟောဘတ်စဲခေါ်ရတာပဲရှိတာရှိတယ်ဆိုတော့အဲ့ဒါကိုပဲထက်ကဆိုရဆိုတော့ဟုတ်ကဲ့ကျွန်တော်အနေနဲ့အဲ့တော့စဉ်းစားလိုက်တာဟိုဒီတချင်းတွေပါလေဟိုအရင်ပညာပြရတယ်မပြရတယ်ကျွန်တော်မစဉ်းစားမိဘူးအဲ့ဒါဟုတ်အဲ့စဉ်းစားမိလဲဆိုတော့ဒီ2 minutes နဲ့ဘာအောင်ဝင်ရဖြစ်မလဲကျွန်တော်အဲ့ဒါကိုပဲစဉ်းစားမိတယ်ဟုတ်ဝင်ရဖြစ်လဲဆိုတော့တချင်းလိုက်ချရတဲ့အချိန်မှာဒီတချင်းတွေ့ရင်ပြီးတော့အဲဒီချင်းက2 minutes ဆိုအိမ်မှာကြရတယ်အဲ2 minutes နဲ့ကျွန်တော်ဆက်ဆံရရ10 seconds ဟုတ်ကဲ့ဟုတ်တယ်2 minutes 10 seconds ပဲဆိုတော့ကျွန်တော်အိမ်မှာလည်း2 minutes 10 seconds အတွင်းကိုဘယ်လိုလုပ်လို့ရနိုင်လဲဆိုတော့ကျွန်တော်အဲ့လိုဒီပြောထားတာနဲ့အောင်ဝင်ရဖြစ်မယ်ဆိုတော့ကျွန်တော်ဒါတော့ပြောင်းပဲယူချပြီးတော့အဲ့လိုလုပ်ခဲ့ရဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှိရင်ဒါဟိုနိုင်ငံတကာသူတို့တခြင်းဆိုပြိုင်နေပြိုင်ပွဲတွေရဲ့စတိုင်မျိုးပေါ့နော်2 minutes ကနေ2 minutes ခွဲအတွင်းသတ်မှတ်ထားတယ်ဒီအဲမှာလည်းဘယ်ဘိုက်တွေဖြုတ်မလဲဆိုတော့လည်းဒီပြိုင်ပွဲကိုယ်တိုင်ပဲဖြုတ်စေချင်တာပြောရချင်းအဲ့ဒါလေးကိုဒီ2 minutes ကနေ2 minutes ခွဲသတ်မှတ်ချိန်အတွင်းမှာလည်းအထိပ္ပယ်အကြောင်းအရာတစ်ခုပေါ့အောင်လည်းဟို challenge တစ်ခုနေတယ်ဟိုစိန်ခေါ်မှုတစ်ခုနေတယ်ပြိုင်ခိုင်းတာဆိုတော့ဒီမှာလည်းအောင်ထက်ကအကောင်းဆုံးလုပ်နိုင်ခဲ့အဲ့တော့ feedback တွေရောဘာလဲအဲ့တော့ feedback ကအဲကျွန်တော်တို့အဲ့တော့ရှိမှာမိုင်မောင်းကလေးကအဲ၄ရောက်စလုံးရဲ့ဟိုနေရာတက်မှာပေးထားဟုတ်ကဲ့ဒီမှာကြတော့ဘယ်လိုလဲဆိုတော့မိုင်မောင်းကလေးကအားမရတော့ဟွာပေါ့အားမရတော့ကျွန်တော်တိုင်2ရောက်ပဲယူရလေဟုတ်ကဲ့တိုင်2ရောက်ပဲဒီတောက်ပေးတယ်အဲတက်နေရာမှာပေးရဟွာဘယ်လိုပြောဟိုအပြေးဝတော့မဖြစ်ခဲ့ဘူးဒါပေမဲ့ဟိုအဲ့မှာလဲဟိုကိုတက်နိုင်လောက်လေးတော့ဟိုတက်နိုင်လို့ကြိုးစားခဲ့ရဆိုတော့တင်တယ်ဟုတ်โอ้มาปันเลี้ยงโหมาโมดาเมียตายาจีลินซอยองซองชูเกเมียนั่นลงเย็นนี้เซเบ้เปมาเน่มิลิเดียมชีดาโอ้ลอกาจีกานานี่เล่ไม่เปียซงบูเบ้โซเม่ชิซอมมิชีเย่ยิมมาฮ
Yeah.